မြန်မာ့နွေဦးခရိုနီကယ်မလ12မြင်ကွင်းမိုမခရှမ်းမြောက်ကတရုတ်နယ်စပ်ဂိတ်တချို့ပြန်ဖွင့်မြရီမြို့အနီးတစ်ဝိုက်ကပြင်းထန်တဲ့တိုက်ပွဲတွေစစ်စင်ရေးတည်တုံညာနှစ်ခွန်စတင်ပြီးနောက်လေးလခွဲကြာမြင့်လာချိန်မှာလက်နက်ကင်တိုက်ပွဲတွေဖြစ်ပွားခဲ့တဲ့တရုတ်မြန်မာနှစ်နိုင်ငံနယ်နိမိတ်ဧရိယာကနယ်စပ်ဂိတ်တချို့ခုရပိုင်းအတွင်းပြန်လည်ဖွင့်လှစ်ခဲ့ပြီလို့သတင်းတွေပေါ်ထွက်လာပါတယ်မူဆယ်အနီးကကျင်းစန်းချော်နေဆက်ဂိတ်နဲ့ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသကချင်းရွှေဟော်နေဆက်ဂိတ်တို့မက်လာ၁၇ရက်နေ့မှာတရားဝင်ပြန်ဖွင့်ခဲ့တဲ့သဘောဖြစ်ပါတယ်။နေဆက်ကုံသွေးရီတော့လုံဆောင်နိုင်ခြင်းမရှိသေးပဲလူကူးတန်းခွင့်အနေနဲ့စတင်ဖွင့်လှစ်တာဖြစ်ပါတယ်။ကိုကန့်ဒေသကိုထိန်းချုပ်ထားတဲ့ MNDAA အဖွဲ့ရဲ့ပြောခွင့်ရသူကအခုလိုနေဆက်ဂိတ်နှစ်နေရာပြန်ဖွင့်တာကိုအတည်ပြုပေမဲ့တရုတ်နိုင်ငံနဲ့မြန်မာနိုင်ငံအကြားဘလို့သဘောတူညီချက်တွေနဲ့ပြန်ဖွင့်တာလဲဆိုတဲ့အသေးစိတ်အနေထားတွေကိုထုတ်ဖော်ပြောဆိုတာမျိုးတော့မရှိပါဘူး။မလ၁ရက်ကနေ၃ရက်နေ့ထိယူနန်ပြည်နယ်ကွန်မင်းမြို့မှာကျင်းပခဲ့တဲ့စစ်ကောင်စီကိုယ်စားလှယ်နဲ့မြောက်ပိုင်းညီနောင်မဟာမိတ်၃ဘွဲ့ကကိုယ်စားလှယ်တွေအကြားသဘောတူညီချက်တွေပေါ်အခြေခံပြီးဖွင့်လှစ်တာလားဆိုတာလည်းတိတိကျကျမသိရသေးပါဘူး။မလ၁ရက်ကနေ၃ရက်နေ့ထိဆွေးနွေးပွဲပြီးနောက်ထွက်ပေါ်လာတဲ့သတင်းတွေထဲမှာနေဆက်ကုံတွေပြန်လည်ဖွင့်လှစ်ဖို့နဲ့ရရှိတဲ့အခွန်အောက်ပေါ်ခွဲဝေမှုရာဂိုင်းနှုန်း80အချို့30ဆိုတဲ့သတင်းတွေလည်းထွက်ပေါ်ခဲ့တာဖြစ်ပါတယ်။ဒီနောက်ဆုံးသဘောတူညီချက်နဲ့ပတ်သက်လို့အပြည့်ရဲဆဲမှုဆက်လက်သဘောတူတာကလွဲပြီးအသေးစိတ်အချက်အလက်တွေကိုနှစ်ဖက်စလုံးကထုတ်ဖို့ပြောဆိုခြင်းမပြုဖို့သဘောတူညီချကြတယ်လို့ဆိုရကြတော့သဘောတူညီချက်ပါအသေးစိတ်အချက်အလက်တွေကိုမသိရှိနိုင်ကြတဲ့အနေအထားလည်းဖြစ်ပါတယ်။လက်တလောအနေအထားမှာမန္တလေး၊နှောင်းချိုး၊ကြောင်မဲ၊တီဘော၊လာရှိုးကနေတိမ်ပြီးပြည်တော်စုလမ်းတစ်လျှောက်လက်နက်ကင်တပ်တွေရှိနေကြတဲ့အပေါ်သဘောတူညီမှုဘလို့ရှိတယ်လဲဆိုတာမသိရှိရသလိုဖြက်စည်းခံထားရတဲ့သတားတွေလည်းရှိတာကြောင့်နေဆက်ကုံတို့ရေးအတွက်မူဆယ်ဖြစ်စီချင်းရွှေဟော်ဖြစ်စီဖွင့်လှစ်နိုင်မယ့်အနေအထားမရှိသေးတာတွေ့ရမှာဖြစ်ပါတယ်။တရုတ်နိုင်ငံအနေနဲ့တော့နေဆက်ကုံတို့ရေးကတရုတ်နိုင်ငံတစ်ခုလုံးရဲ့အနေနဲ့ကြည့်ရင်အရေးထားစရာပမာဏမဟုတ်ပေမဲ့ဂျူနန်ပြည်နယ်အနေနဲ့ကြည့်ရင်တော့တရုတ်မြန်မာနေဆက်ကုံတို့ရေးဟာအရေးပါတဲ့သဘောလို့ဆိုနိုင်ပါလိမ့်မယ်။ရမက်ဖြစ်နေတဲ့လက်နက်ကင်တပ်တွေအကြားဖြတ်တန်းပြီးကုံတို့ရေးကအကြောင်းတစ်ခုခုကြောင့်အချိန်မြွေးရဆိုင်သွားနိုင်တာလည်းဖြစ်ပါတယ်။လက်ရှိအနေအထားမှာတော့နေဆက်ကုံသွေးကြီးအတွက်ဝေးလံပြီးရှေ့လျားတဲ့လမ်းကြောင်းတွေဖြစ်တဲ့ရှမ်းပြည်နယ်တောင်ပိုင်းကိုဖြတ်ကမိုင်းလာနယ်ကနေတဆင့်သွားတဲ့လမ်းကြောင်းနဲ့ကချင်ပြည်နယ်ကံပိုင်ကြီးကနေတဆင့်တရုတ်နိုင်ငံစီမြန်မာနိုင်ငံကထုတ်ကုန်တွေတင်ပို့နေတယ်လို့သတင်းတွေအရလည်းသိရှိရပါတယ်။တရုတ်မြန်မာနေဆက်ကုံသွေးကြီးဟာထိုင်းမြန်မာနေဆက်ကုံသွေးကြီးထက်ပိုများတဲ့ကုံသွေးမှုပမာဏဖြစ်ပြီးမြန်မာနိုင်ငံအနေနဲ့လည်းစိုက်ပျိုးရေးထွက်ကုန်မွေးမြူရေးထွက်ကုန်နဲ့ရေထွက်ပစ္စည်းတွေကိုတင်ပို့နိုင်တဲ့အခွင့်အလမ်းရှိတာကြောင့်စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းပဲခူးတိုင်းနဲ့အေရီတိုင်းတို့ကစိုက်ပျိုးထုတ်လုပ်သူတွေအနေနဲ့နေဆက်ကုန်သွယ်ရေးပြန်လည်ဖွင့်လှစ်ဖို့ကိုမျှော်လင့်နေခဲ့ကြတာဖြစ်ပါတယ်။မကွေးနဲ့စကိုင်းတိုင်းတို့ကတောင်သူတွေအနေနဲ့လက်နက်ကင်တိုက်ပွဲတွေဖြစ်ပွားလို့တင်းရှောင်လိုက်ပြန်နေလိုက်လုပ်နေရချိန်မှာပဲအသက်မွေးဝမ်းချောင်းအတွက်စပါးပဲဖရဲသခွားတို့လိုတီးနှံတွေကိုစိုက်ပျိုးပြီးရှင်သန်နေထိုင်မှုစူးစမ်းနေကြရတာကြောင့်နေဆက်ကုန်သွယ်ရေးပြန်လည်စတင်နိုင်မှုမျှော်လင့်နေကြတာဖြစ်ပါတယ်။နေဆက်ကုံသွေးကြီးကရရှိနိုင်တဲ့အခွန်အောက်ငွေကိုစစ်ကောင်စီနဲ့အဲ့ဒီဒေသကလက်နက်ကိုင်အဖွဲ့အစည်းတွေနှစ်ဖက်စလုံးအတွက်ကြီးမားတဲ့ဆွဲဆောင်မှုတစ်ခုဖြစ်နေမှာမှန်ပေမဲ့ရှမ်းမြောက်ကယာယီအပြစ်ရဲ့သဘောတူညီချက်ရဲ့အထူးမခံတဲ့အနေအထားနေမြေတွေမှာလက်နက်ကိုင်တပ်တွေအထိုင်နေရာယူရေးကိစ္စတွေကနေဆက်ကုံသွေးကြီးပုံမှန်အနေအထားမျိုးရောက်ရှိလာဖို့ကြီးမားတဲ့အတားအဆီးတွေဖြစ်နေမဲ့သဘောလည်းမြင်တွေ့ရပါတယ်တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးအကြောင်းပြင်ဒီနေ့ဖို့နောက်ထပ်သတင်းအကြောင်းအရာတစ်ခုကတော့မြရီမြို့အနီးကသင်္ကန်းညီနောင်ကြီးရွာနဲ့အနီးတစ်ဝိုက်ဖြစ်ပွားနေတဲ့တိုက်ပွဲအခြေအနေဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးရဲ့အဓိကလမ်းကြောင်းဖြစ်တဲ့မြရီမြို့နဲ့မိုင်နှင်းငယ်မြသာဝေးတဲ့သင်္ကန်းညီနောင်ကြီးရွာအနီးကစစ်ကောင်စီတရင်399နဲ့396တို့ကိုပြီးခဲ့တဲ့ရက်ပိုင်းက KNU ရဲ့စစ်ကြောင်းတွေကအပြင်းထန်တိုက်ပွဲဖြစ်ပွားပြီးနောက်သိမ်းယူခဲ့ပြီးတိုက်ပွဲဆက်လက်ဖြစ်ပွားနေတာဖြစ်ပါတယ်။စစ်ကောင်စီကလေးချောင်းနဲ့တိုက်ခိုက်ရမှာစီးရေးပြတ်မှတ်ဒေသမှာကလူနေအိမ်တွေနဲ့သင်္ကန်းညီနောင်ကြီးရွာအနီးမှာရှိတဲ့တက်ကြီးရွယ်အိုတွေကိုစောင့်ရှောက်ထားတဲ့သဘာဝတရားရိပ်သာလူနေရာတွေကိုပါထိမှန်ပြီးတရားရရှိခဲ့တာတွေရှိနေခဲ့ကတက်ကြီးရွယ်အိုတွေကိုဖေးလွှတ်ရာရွှေ့ပြောင်းပေးခဲ့ကြရတယ်လို့သတင်းတွေထဲပါရှိပါတယ်။သင်္ကန်းညီနောင်ကြီးရွာအနီးကဖြစ်ပွားနေတဲ့တိုက်ပွဲမြရီမြို့နယ်ရှစ်မိုင်လောက်သာဝေးတဲ့ဖလူးစခန်းကို KNU ရဲ့တပ်ဖွဲ့ကသိမ်းယူခဲ့ပြီးနောက်စစ်ကောင်စီကလေကြောင်းကတိုက်ခိုက်နေတဲ့အတန်တွေလက်နက်ကြီးအမြောက်တွေနဲ့ပြစ်ခတ်တန်တွေကမြောက်ရီမျိုးနဲ့မဲဆောက်မျိုးတွေအထိကြားနေရတာဖြစ်ပြီးထိုင်းနယ်ခြားဆောင်တပ်ဖွဲ့တွေလည်းတက်လှမ်းထားတဲ့အနေအထားမျိုးဖြစ်ပါတယ်။တင်ကန်းညီနောင်အနီတော်ကတိုက်ပွဲဖြစ်ပွားတာကြောင့်စစ်ဘေးရှောင်အရေးအတွက်ထပ်မံတိုးမြင့်လာနေပြီးဒေသခံတွေအနေနဲ့မြောက်ရီမျိုးအနီတော်ဝိုက်တိုက်ပွဲနဲ့လွတ်ရာလေကြောင်းပြစ်မှတ်မကြားရောက်နိုင်တဲ့နေရာတွေစီတင်းချောင်နေကြရတယ်လို့သတင်းတွေထဲပါရှိတာလည်းဖြစ်ပါတယ်။အခုလိုမြရီမျိုးအနီတိုက်ပွဲတွေကြဲကြဲပြန့်ပြန့်ဖြစ်ပွားလာနေချိန်မှာအော်တိုဘာလကုန်ကလေးကတိုက်ခိုက်နေခဲ့တဲ့ကော့ဂရိတ်မျိုးမှာလည်းနှစ်ဖက်တပ်ဆွဲကပြစ်ခတ်တိုက်ခိုက်မှုတွေဖြစ်ပွားနေစေဖြစ်ပြီးမျိုးပေါ်ကရက်ကော့တီမကြာခဏမီးလောင်ဆုံးရှုံးနေရကအခုရက်ပိုင်းမှာလည်းနေအိမ်40ခန့်ထပ်မံမီးလောင်ဆုံးရှုံးခဲ့တယ်လို့သတင်းတွေထဲတွေ့နေရတာဖြစ်ပါတယ်ရှင်။